ကျွန်တော်ကောင်းလည်းမရှိတော့ဘူးဟာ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 ဟ
哎，你又嘛别过了，起乌龙嘛，你咋办嘞？哇！哈哈哈哈哈！哈哈！哎，爸，对了，我小老弟对了。我上街你的些人哪在？都跑过来了，我买大的。你那呢？这些人哪在？怕啥路？မွေလေးကိုနိုင်နေတယ်ဆိုပေမဲ့အနောက်ရိုးမကမွေစင်းရှင်မကိုတော့ဘယ်လိုနည်းနဲ့မှမနိုင်ဘူးလေမွေစင်းရှင်မမွေစင်းရှင်မကြောက်စရာကောင်းပါတယ်ဆိုတဲ့ဒီတော်ကြီးထဲမှာနင်ကဘာကြောင့်မွေစင်းရှင်မဖြစ်နေရတာလဲငါရဏတိုက်ကိုစောင့်ကြံ့နေတယ်ဆိုတာတာသနာပြုကိုဟဲ့ဟာဟာဟာငါရဏပစ္စည်းတွေအများကြီးပဲအဲ့ဒီမွေစင်းရှင်မဆိုတာကရိုးရိုးတမ်းမှမွေမဟုတ်ဘူးကမစိတ်တကိုးရှိတဲ့မွေရေးกว่าနင်တို့ကငါ့ကိုတနက်နဲ့ပြစ်မလို့ပြစ်ကြည့်လိုက်လေစိတ်ဝင်စားစရာတွေနဲ့ဘေးနီးတွေပေးနေတဲ့သူကငါ့အတွက်တော့စိတ်လှုပ်ရှားဖို့ထက်စိတ်ဝင်စားဖို့ပိုကောင်းတယ်ကွာငါ့ကိုဒီလိုလုပ်လို့ဘယ်ရမလဲဒီငမိုက်တောင်စားပြီ你弄成烂了，不弄不弄。